မြန်မာနိုင်ငံပဋိပတိသာသနာဝင်မှာဘုန်းတော်ကြီးဦးတည်လာရဲ့အကြောင်းအထုပတ္တိဟာအလွန်ထူးမြတ်ပါတယ်။မိမိတကိုယ်တည်းသာမကအယူသိလညီမျှတဲ့အကျင့်ရှိတဲ့ယဟန်တော်တွေကိုတော်ရဆောက်တည်ဖို့တိုက်တွန်းပြီးအောက်မြန်မာပြည်မှာတော်ရခံကြီးကိုစတင်တည်ထောင်တော်မူခဲ့တာဘုန်းတော်ကြီးဦးတည်လာပါ။စတင်တိုက်ကြီးတွေကိုလည်းတည်ထောင်ပေးခဲ့ပါတယ်။ကိုတော်တိုင်လည်းတောနေစံပြအဖြစ်ကျင့်သုံးခဲ့တော်မူပါတယ်။ပါဠိတော်ထေရပဒဝင်ဘုရားခင်အရှင်မြတ်တို့အလားများစွာအံ့ဩအတူယူကြည်ညိုပွေနဲ့ပြည့်နှံ့နေပါတယ်။ဘုန်းတော်ကြီးဦးတည်လာအထုပတိဟာတခြားအထုပတိနဲ့မတူတမှုထူးခြားပါတယ်။ကျမ်းပြုပုဂ္ဂိုလ်တူရဲ့သဘောများနဲ့ရေးထားတဲ့ကျမ်းပြုမဟုတ်ဘုန်းတော်ကြီးနဲ့တိမိတွေ့ကြုံသူတွေထံကိုကျင်ညာကံလမ်းပြီးအနေနဲ့အရေးရမှယဟန်ရှင်တို့ထံမှပေးပို့သမျှစာတွေကိုစူးစီးရေးသားထားခြင်းဖြစ်ပါတယ်။ပေးပို့သူတွေရဲ့အမိလိပ်စာတွေကိုလည်းအကြောင်းအရာနဲ့ရှင်တွဲဖော်ပြခဲ့ပါတယ်။ပေးပို့တယ်လည်းထဲသွင်းတော်မူမှုအထက်ထက်စီစီပြီးယုတ်တိတံမသာယူငင်ဖော်ပြပါတယ်။ကျမ်းပြုဆရာဟာတခြားမဟုတ်ပါဘူး။သာသနာတော်မှာအလွန်ထင်ရှားခဲ့တဲ့အက္ကမဟာပဏိတာညောင်လေးပင်ဆရာတော်ဦးအရိယအရှင်မြတ်ပါ။ရေးတဲ့အကြောင်းအရာရေးတဲ့ပုဂ္ဂိုလ်ရေးပုံရေးနည်းဟူသောပါရဏသုံးချက်လုံးမှာတောင့်တင်းခိုင်မာလာတဲ့ဒီအထုပတိမျိုးမြမပြီမှမရှိဟုပင်ဆိုထိုက်ပါတယ်။ဘုန်းတော်ကြီးဦးတည်လာရဲ့အကြောင်းကိုပြောချင်ပါတယ်။တငယ်တော်ဘဝနဲ့ပရိယတ်တည်တင်ကြီးမော်ဘုန်းတော်ကြီးဦးတည်လာဟာပဲခူးမြို့မြောက်ဘက်နှစ်မိုင်ခန့်ဝေးတဲ့အထက်ဆန်းကနန်းရွာကြီးမှာဖွားမြင်ပါတယ်။သက်ကရက်1194ဒေါ်လာ18ရက်တောက်ကြနေနဲ့8နာရီမှာမွေးဖွားပါတယ်။မိဘအမိကတော့အဖအဦးထွန်းအောင်ဒေါ်ချိုဖြစ်ပါတယ်။တားချင်းတွေကတော့ဦးရွှေသာဒေါ်သူစာဒေါ်အိုဒေါ်လှအောင်ဦးဖိုးကျော်ဖြစ်ပါတယ်ဘုန်းတော်ကြီးရဲ့အဖိုးကမြမဘင်းလက်ထက်ဗန်းကြီးဆောင်ရအမှုထံသူပါဘယ်တော်ကြီးတော်ချော်ဟာဘုန်းတော်ကြီးကိုဝင်ရှိစဉ်သီလသတင်းနေ့စဉ်ဆောင်ထင်းလို့ခြင်းသားသက်လွတ်စားလို့ခြင်းချင်းချင်းတက်ပါတယ်ဒီအတိုင်းပဲကျင့်သုံးပါတယ်စူးသည်ဖြစ်စကလေးကချွန်ဤဆိုသလိုဘုန်းတော်ကြီးအလောင်းလျာဟာတိတက်စအရွယ်ကစားပြီးခါဝုံမြဲတဲ့ရှက်ကြောက်သေးဝတဲ့အစားအသောက်ကြီးမများစားစရာရှိရင်ဝင်ငှစားတယ်တောင်းရင်မတူမဟုတ်ရော်ရဲတယ်ဆဲဆူရိုက်ပုတ်ခြင်းမရှိဖုံးကြီးလုတ်တမ်းပဲကစားတယ်။တငယ်ချင်းတို့ပေါ်အလွန်သီးခံတဲ့ပုဂ္ဂိုလ်ကြီးပါ။ဆယ်နှစ်သားမှာဗကိုးအနောက်မြောက်ဘက်ကြိုက်ဒေးယုံဖျားနီကော့ပြင်းရွာဖုံးကြီးဦးမှုထံကျောင်းနေပြီးဆယ်နှစ်နှစ်မှာရှင်ပြပါလေ။ဘဝအရှင်နာမည်ကတော့သီလတာရာဖြစ်ပါတယ်။1233ခုနှစ်တဘူရဲလာတငါကြိုက်ဒေးယုံဖျားကုန်းရှိတိမ်မှာပြီးလက်ခက်ရွာဖုံးကြီးကိုဥပစ္စေပြုပြီးတော့ယဟန်ပြုပါတယ်။နဝရတော့ဖုံးကြီးပုံထံမှာငါးဝါရသည့်တိုင်ပရိယတိတင်ပါတယ်ဖုံးကြီးပုံဆိုတာဥဆန္ဒလင်္ကာရကိုပြောတာပါဥဆန္ဒလင်္ကာရရဲ့ចောင်းတိုက်မှာအခုဘုဂိုးစေးကြီးအနည်းအရှိမြောက်တော့မှာចောင်းရဲ့များစွာနဲ့ထောင်ចောင်းခေါ်ចောင်းတိုက်ဖြစ်ပါတယ်အဲ့ဒီတော့ကအဟောပြောကောင်းဖြစ်သားပါတယ်ထောင်နေရာ18ခုနှစ်ဖုံးတော်ကြီးဥသီလာငါးဝါအရာမှာရန်ကုန်မြို့အခုကြိုက်ထီဦးចောင်းတိုက်ပဇွန်တောင်တောင်လုံးပြန်ရွှေကျက်ရဲ့ဖုံးကြီးဥမေတာဝေးစီမှာစတင်ပါတယ်တဝါနေပြီးနောက်ဘကိုးကိုပြန်ပြီးတရွာသေးသားဖြစ်တဲ့ကလျာဏီတောရဖုန်ကြီးဦးဝနထံမှာတဝါနေစားစင်ပါတယ်။အဲ့ဒီတုန်းကကလျာဏီဟင်းသာကုန်အစရှိတဲ့ဌာနတွေဟာစင်နေကြောင်းအောင်တဲ့အရက်ကြီးတွေပါရွှေသာလုံးဖျားသည့်ပင်လျင်မြေပို့၍ကုန်းမြင့်ဖြစ်ကလဲတွေတောင်ဖြတ်ကျော်မောင်းပါတယ်။1143ခုနှစ်မှာရုပ်ပွားပေါ်တော်မူခဲ့ပါတယ်။1220ပြည့်နှစ်9ဝအရမှာအဖော်နှစ်ပါးနဲ့တူစကိုင်းတောင်ယူဦးအရိယာဝန်သားရေငုံတိုက်မှာတဝါစားတဲ့နဲ့အဲဒီကနေမန္တလေးအရှိပင်စလင်တိုက်မှာတဝါနေပြီးစာပေတင်ယူနေဖုံးတော်ကြီးဦးသီလာဟာ၈ဝကျော်၉ဝရတဲ့အထိစာပေပြည့်ရတဲ့ကိုတင်ယူပြီးတောရဆောက်တည်ပါလေရောက်လျာတောတောင်တို့မှာပြောင်းရွှေ့သတင်းသုံးလျက်ကစာတင်တိုက်ကြီးတွေကိုတစ်ဖက်ကတီထောင်ပြီးပြည့်ရတဲ့သာသနာတော်ကိုချီးမြှောက်ပါတယ်မိမိကတော့ယာသက်ပံအရညဝါသည်တောပြော်ယောဂီကြီးဖြစ်သတင်းသုံးပါတယ်1229ဝါရဖုံးတော်ကြီးဟာစာပေပရိယတိဌာန်နဲ့ဘဝပေးပါရမီတန်ကြောင့်ကျမ်းမာရေးချိုတဲ့တဲ့အတွက်နေရက်ကိုပြန်ကြွလာပါတယ်။ပြန်ကျမ်းမာလာတော့ဘကူအနောက်ဘက်လာကမော့ရွာတောင်ပစေးညောင်ပင်ရွာစိုက်ပရန်ကုန်းနှင်းရွာတို့မှာတလဲကြီးပြောင်းရွှေ့တဲ့တင်သုံးပါတယ်။ဒီတင်သုံးရမှာလည်းကြောင်းမဟုတ်အဲ့ဒီရွာတွေကတုတ်တန်မှာပါ။ဒီတုတ်တန်တွေဟာတောရမခေါ်လောက်တဲ့အတွက်ရွာနဲ့တာ900ခန့်ဝေးတဲ့အရက်ပါ။အတူစာသင်ကြွပဖြစ်တဲ့ကလျာဏီဥဝနဈေးညောင်ပင်သားဥတုမနာတို့လည်းကလျာဏီတော်နဲ့အတူရှေ့ရွှေနတာကိုအတိအသီးတော်ဝင်ကြတယ်။မန္တလေးမှာအတူပါလာတဲ့ဥဟာစရာလည်းဥဝနနဲ့အတူတော်ရဝင်ပြီးချက်ခဝိုင်းကိုရွှေ့ပြောင်းနေတော်မူပါတယ်။ဖုံးတော်ကြီးနဲ့ကလျာဏီဥဝနတို့ဟာအဲ့ဒီတုန်းကအလွန်ထင်ရှားပြီးတပည့်အင်အားကောင်းတဲ့ဒေါန်ချောင်းကြီးခိုင်အုပ်ဆရာတော်ကြီးဖုံးကြီးပုံကိုပါတော်ရဝင်ဖို့လှုံ့ဆော်ပါတယ်။ဖုံးကြီးပုံကမူလကလေးကသရဝရိယရှိသူပါဆရာလည်းဖြစ်ခဲ့တယ်။အဲ့ဒီတုန်းကဖုံးတော်ကြီးချို့မှာလဲနွားထောင်ဘေးရီဟော့စေးကုငွေစုအစရှိတဲ့သာသနာတော်နဲ့မအပ်မရာတွေကို
အတူယူပြိုင်ဆိုင်နေလို့တောရရဟန်းငယ်တွေစိတ်မကောင်းရှာပါဘူးအထူးသဖြင့်ခေါင်းပြတဲ့ဆရာဖုန်းကြီးပုံကစပြီးဖြိုးဖို့စဉ်းစားရင်တစားတစားနားဖောက်ကြတယ်ဆွဲဆောင်ကြတယ်ဖုန်းကြီးပုံလဲဂါမဝါဒီရဟန်းရဲ့အမှုကျင့်အလေးဆိုတွေတနာအောင်ဖွဲ့ရဲ့လှဲစားဖမ်းမြို့ပုံအတူမြင်အတက်တင်ပြီးလူကျင့်လူကြံကြံလို့အလစီဒုတ်တီလာတွေသာဥယျာဉ်များလာပုံကိုမြင်လာပါတယ်ငါသည်တန်ခါမျိုးစွာကိုအုပ်ချုပ်၍ဂိုင်းအုပ်ကြီးလောက်ကများနဲ့မပြီးသေးတာမန်ကုသူများသာရှိ၏ဂိုင်းအုပ်ကြီးဟာအပေဘေးမလုံးချေလို့စဉ်းစားမိပြီးတောထွက်ဖို့ဆန္ဒဖြစ်လာပါတယ်အဲ့ဒီတော့တွင်ဖုန်းတော်ကြီးဦးတီလာလည်းမိမိငယ်စရာအတွက်မျိုးမျိုးကြံထုတ်ပြီးဆရာလောက်ရာမရောက်အောင်ကြံဆောင်ပါပါတယ်တနေ့သောအခါတောထဲကတပိတ်လွယ်ပြီးဖုန်းကြီးပုံချောင်းကိုကြွပါတယ်မိမိငယ်စဉ်ကာလကဝီနီမတက်မီကဖုန်းကြီးပုံထံမှာယဟန်ငါးဝါအထိနေခဲ့ရလို့တာမှုနာမှုသွားမှုကိစ္စပေါ်ရင်မိမိကိုယ်တိုင်လေဦးစီးလောက်ခဲ့ရပုံမြင်အောင်လာပါတယ်မိမိပင်ကိုအလေးဝါသနာအရာအရာမသိသက်ချင်းလူကြီးစိတ်ချလောက်အောင်ဆောင်ရွက်ချင်းအစရှိတဲ့အတွက်ကြောင့်ဖုန်းကြီးပုံကဦးစင်းလက်မောင်ပုံကခီးလက်တွင်နွားလက်တတတယ်လို့ချီကျူးခဲ့ပြီးအဝေးကိုသွားစရာရှိသမျှဦးစင်းဦးတီလာဟာလှဲဦးစီးကြီးလောက်ရပါတယ်ဒီမူချင်းတို့ဟာဝီနီးတက်လာတဲ့ဦးစင်းဦးတီလာကိုထောင်ချောင်းကြီးကထွက်ခွာစေတဲ့ကိစ္စတွေမှာငယ်စဉ်ကအဖြစ်အပျက်တွေကိုစဉ်းစားရင်းရှောက်ခဲ့တော့ဖုန်းကြီးပုံចောင်းကြီးတိုက်ကိုရောက်လာပါတယ်ဒါပေမဲ့တိုက်သေးဖို့မဝင်ចောင်းပြင်ရှိဇရက်မှာသာစတဲ့ချပါတယ်တရေຫນွယ်ကိုခင်းမြင့်တာကမ္မထမ်းဘဝနာကိုပွားလိုက်ရှောက်ထားလိုက်စဉ်းစားလိုက်နေနှစ်ရက်လောက်ကြာပါပါတယ်အလဇီယဟန်တပါးသည်လည်းအလဇီယဟန်ပေါင်းအရာထောင်ပြန့်စီနိုင်ရင်လဇီယဟန်တပါးလည်းလဇီယဟန်ပေါင်းအရာထောင်မကပြန့်ပွားစီရမယ်လို့အားခဲလိုက်ပါတယ်ចောင်းတိုက်တွေကိုမဝင်ပဲနေခဲ့ခြင်းဟာအများအပြားဟန်များမအဆက်ကိုယ်တိုင်စီမံခန့်ခွဲဆောက်လုပ်စီမှုပရောကပါဝင်တက်တော့ဝီနီးလေးစားတဲ့ယဟန်တို့ဟာចောင်းတိုင်းမှာမနေဖះစီဒီကိုအတိုင်းကိုဥမချမအပ်ဆက်တဲ့ចောင်းကံဖះကသာသနာနဲ့မအပ်ထိဆက်သမျှအာဘတ်တင်စီတယ်ပညာနည်းတဲ့အလူရှင်တွေအကျိုးနည်းရပါတယ်ဒီသဘောကိုမသိသူတွေကတော့ကြီးကျယ်လိုက်တာလို့ထင်မှားတတ်ပါတယ်ဖုံးကြီးပုံလဲဇရက်မှာဥတီလာရောက်နေတာကိုသိတော့ကိုယ်တိုင်ကြွလာပါတယ်ဥစဉ်ဘာလို့ចောင်းပေါ်မလာပဲဒီမှာနေနေရတယ်လဲတို့အမျိုးဘလို့အဖြစ်များမြင်လို့လဲဟဲ့ဆရာဖះဟာအများတပည့်ကြီးကျေးဇူးရှင်ကြီးဖြစ်ပါသည်ဆရာသမားကြီးကျေးဇူးကြောင့်ဝီနီးကြံ့ကန့်နဲ့တက်မြောက်ခဲ့ရသည်ဝီနီးပြစ်မကင်းတဲ့အရာတွေတွေ့ကျေးဇူးဆက်မီအကြံဖြင့်အခါခွင့်ကိုစောင့်နေနေခြင်းဖြစ်ပါတယ်လို့ရှောက်တော့ဖုံးကြီးပုံကဝမ်းမြောက်သွားပါတယ်ဥစဉ်ဒိုမြားမှာတပည့်အများအပြားရှိပေမဲ့ဥစဉ်ကိုသာအားထားပါတယ်မသိရင်ပြုပြင်ပါပြစ်မထားပါနဲ့ဒိုးတွေကိုအခွင့်ရေးပေးပါလို့ပြန်မိတ်တော့ဒီလိုခွင့်ပြုရင်သာသနာနဲ့မအပ်ဆက်တဲ့လှဲရင်လှေလောင်းမအစာတုတ်တင်ပြရစီလို့လျှောက်ပါလေ။ဆရာကလည်းချင်းချင်းနဲ့နဲ့ကြီးစဉ်းစားပြီးတော့ခွင့်ပြုတဲ့အတွက်မအပ်မရပစ္စည်းအလုံးစုရေနံလောင်းပြီးဖျားကုန်ပြီပူဆိုလိုက်ပါလေ။ဖုံးကြီးပုံနဲ့တပည့်များကဲ့သို့ပဲတောရဝင်ဖို့အဆအဆစီမံပါလေ။တပည့်ငယ်ကဆရာလုပ်တည်ဟုမမြင်အရှင်သာရိပုတ္တရာအားသင်္ကန်းတရွတ်ဆွဲတီကိုလျှောက်တင်တဲ့တာမဏေထုံးနှလုံးမှုလို့ကြည်ပြူစွာပဲလက်ခံပြီးသာသနာမှာဥဒန်းတွင်ရပါလေ။ဖုန်းကြီးမုံတောထွက်ရမှာအထူးခြားဆုံးကပပဇနိယကံဆောင်ခြင်းဒီမုံနှင်ထုတ်ခံရခြင်းမှာဒီအပြစ်ကိုတန်ကာကဆွဆွဲဖော်ထုတ်လို့ခံရခြင်းမဟုတ်မိမိပါတာကိုယ့်ကိုယ်ကိုအစိုးထားပြီးဒီကံကိုပြုစဉ်ခြင်းမှာဒီပပဇနိယကံရဲ့သဘောချုပ်ကယဟန်ဖြစ်လျက်တက္ကဒကမထံမှာပစ္စည်းရယူမှုအတွက်တည်တည်ပေးခြင်းမြောက်တရားဟောခြင်းဘေးဒင်ဟောဆေးကုခြင်းအစရှိတဲ့21မျိုးသောလက်စွဲနီးတဲ့နဲ့လက်ရအောင်လုပ်ရင်ဒီပစ္စည်းများပြုလုပ်သူတမကမြည်သည့်ဟန်နဲ့မှမအပ်မတုံးထိုက်ဆုံးပြရသည်မြင်သမျှကြာသမျှရဟန်းတို့ကနောင်ဒီလိုမလုပ်ဘူးဆုံးပါလေ၃ချိန်ဆုံးမယ့်မရရင်ပပဇနိယကံပြူရတယ်ဒီကြောင့်ဒီပစ္စည်းများတမကဒီတကဒီရွာမှာလည်းအလူမခံရတော့ပါဘူးအလွန်ကြီးလေးတဲ့မတရားလက်ရှာမှုကြီးဖြစ်ပါတယ်အားကြောင့်လဲဆိုတော့ဒီလိုရဟန်းဆိုးတွေကလူနည်းရောနှောကပစ္စည်းမရရကြောင်းဤမျိုးစုံနဲ့ပေါင်းသိမ်းရယူခဲ့တဲ့ဒီပစ္စည်းကိုသုံးမိရင်ရဟန်းကောင်းတိုင်းကိုလည်းအာဘတ်တင်စီပါလေလူတကာတို့လည်းဒီလိုဆက်ဆံရေးမလုပ်တဲ့သူတော်ကောင်းရဟန်းတွေကိုပေးလူလူချင်းမရှိကြတဲ့အတွက်သာသနာတော်မှာကြီးစွာသောအနေရကြီးဖြစ်လာပါလေတကာမှာလည်းအကျိုးပေးမထက်တန်းဒါကြောင့်လူပေါင်းပေါင်းပြီးဝမ်းကြောင်းလက်ရှာတရားဖြတ်ရဟန်းမျိုးကိုနှင်ထုတ်ရတဲ့စည်းကမ်းပြည့်ညက်ခဲ့ရပါလေဖုံးကြီးပုံဟာဒီပြမျိုးမရှိမတန်ရှင်းမှုထင်သမျှကြောင်းကားအစဆုတ်ပစ်လိုက်ပါလေဒါပေမဲ့ဖုံးကြီးပုံဟာမိမိကိုယ်ကိုအစိုးထားရဲ့တန်ခါထံမှာဒီကံခံယူပါတယ်။ဂိုင်းအုပ်ကြီးဖြစ်လျက်ပပဇနိယကံပြုသည်ကိုခံရသလားမေးရင်တကားတို့တရားကိုဖြည့်ဆည်းမှုကြောင့်ခံရသည်ဟုပြောရစ်ကြစေလို့နောင်လာနောက်သားတို့တည်ရှောင်းလန်းကြစေဖို့သာသနာတော်အတွက်မိမိကိုယ်ကိုအနစ်နာခံခဲ့ပါတယ်။
လောကီပစ္စည်းကိုမစုံမတ်အပ်နှစ်သက်ဖွယ်ကုန်ကတော်တွေမှာရှိတာကိုလည်းတောင်းစီမိဆက်သင်ခန်းစာပေးလို့တဲ့အတွက်ဘုန်းကြီးပုံဟာဒီလိုလုပ်ခဲ့တာဖြစ်ပါတယ်ဘုန်းကြီးပုံတော်ထွက်တော်မူကဘုန်းကြီးပုံမရှိတဲ့အပြစ်ကိုပင်ရှိလို့သာသနာကိုစင်ကြယ်ခဲ့စေခြင်းဟာတရားရှိတဲ့ပညာတတ်သူတော်ကြီးပိသားစွာအပြစ်ကိုထုတ်ဖော်ဝင်ခြင်းဟာသာသနာတော်နဲ့စင်ကြယ်မိမိလည်းတရားထူရာကြောင့်သူတော်ကောင်းလက္ခဏာပါဘုန်းတော်ကြီးပုံဟာကာမဝါဒီယောနယဟန်တို့ရဲ့အမှုအကျင့်အနတ်အသက်တွေအားလုံးကိုစေးကြောတုတ်တင်နေစဉ်တပည့်တန်ဃာတက္ကရာကမတို့ဟာအမျိုးမျိုးအကြောင်းပြပြီးတောမထွက်ဖို့လာတာကြပါတယ်ဖြစ်ကြတယ်မတားခြင်းကြောင့်တော့တပည့်တို့တို့များပရိသတ်မွေးပြီးပရိယတ်တာဝန်လဲထမ်းခဲ့ပြီးတို့များ68နှစ်သေဘဝနှီးပါရှိပြီးတင်တို့အားမချိရမဟုတ်လွတ်မြောက်ရေးအတွက်သာသနာတော်ကြီးနဲ့ကြုံလို့မှတမတ်တဖို့မရရင်ကြံရကြုံမလွယ်အဲ့လိုမျိုးအေးအေးတတနဲ့နှစ်သိရင်ចောင်းကြီးပုံမှာဆင်းလာခဲ့ပါတယ်ပိုက်ကွန်မိမန်းတိတဲ့ငားရဲ့တိုးထွက်ခြင်းကဲ့သို့၎င်းလောင်စာအားကောင်းသောမိဤမဆုတ်မနှင့်ရှေ့တိုးလောင်ခြင်းသို့၎င်းတပည့်ပရိသတ်များအကြားမှတိုးထွက်ရဲ့လားတပည့်တောင်းဝင်းနဲ့တီစီဝရိတ်သင်္ကန်းသုံးတွေကိုចောင်းဝိုင်းအဝါမှာပဲပန့်တကူကောက်ယူရပါတယ်အဘိသိက်ခံအံ့တဲ့မင်းအေဂရစ်ဟာမင်းမြောက်ဒဇာ၅ပါးရသလိုပန်းတကူရတဲ့သင်္ကန်းလေးနဲ့ကြောင်းဝါမှာပဲလဲလဲဝယုံပြီးတကယ်တကူတပည့်တကာတကမားတွေကမျက်ရည်တွေနဲ့ဝိုင်းကြည့်ကြပါတယ်တောင်းပန်ခါရငိုကြွေးကြကုန်ပါတယ်ကလျာဏမိတ်တလည်းဖြစ်တပည့်များလည်းဖြစ်တဲ့ဥဝဏနဲ့ဥသီလာတို့ကနောက်ပါခေါ်ပြီးကလျာဏီတော်ကိုဝင်တော်မူပါတယ်ဒါကတော့ဖုံးကြီးပုံတော်ထွက်တော်မူခံပါအဲဒီခါမှစပြီးအော်မြန်မာနိုင်ငံမှာတော်ရခိုင်းလို့ထင်ရှားလာပါတယ်ဖုံးတော်ကြီးတွေလည်းကြုံရဆက်ရဟောပြောတိုင်တော်ပါတယ်ဖုံးကြီးပုံဟာကလျာဏီကျောင်းတိုက်တောင်ဘက်သစ်ဆေးပင်လေးတိုင်စင်ကျောင်းမှာ၎င်းဖုံးတော်ကြီးဥသီလာအဲဒီအနောက်ဘက်ကျောင်းငယ်တစ်ခုမှာ၎င်းသတင်းသုံးပါတယ်ဝါလာချွတ်တော်ဖုံးကြီးပုံဟာရွှေဟင်းသာကုန်းကိုကြွဖုံးတော်ကြီးဥသီလာဟာအတူလိုက်ဝါကပ်ပါတယ်အဲဒီတုန်းကစင်နေချောင်းအောင်တန်ခဲကိုတောကြီးထူထတဲ့အရက်ပါဒီနေ့တခြားတောရခိုင်းကြီးထင်ရှားတိုးပွားလာတဲ့အတွက်ဖုံးကြီးပုံကိုနိုင်ရကထားပြီး1233တဆောင်မုံကစားပြီးဥဝနာရဲ့လှုံ့ဆော်ချက်အရာကြက်ခဝိုင်းမှာဝီနီးစပြန်ပွဲကြီးလုပ်ပါတယ်1253ကစားပြီးပဝါရနာပွဲကြီးကျင်းပခဲ့ပါတယ်အထက်မြန်မာနိုင်ငံရွှေချင်းကိုင်းကဲ့သို့ဂိုင်းနေတန်ငါတွေလည်းရောင်းပြန်ဟပ်ပြီးအတူလက်ချင်းအပြင်ခုတိုင်သိကိုကျစ်လက်ခဲ့ပါတယ်ဖုံးတော်ကြီးဥသီလာဟာဆရာနဲ့အတူနှစ်နှစ်တာမြာလိုက်ပါဝါကပ်ပြီးနောင်ကာလနေရအနှံ့ပြတပါးတွေပဲတတော်ဝင်တောင်ထွက်အတူတင်ဆောင်တော်မူပါလေဘကိုးဝင်းကျင်နဲ့ကြိုက်ထိုးတထုံမောင်းမြိုင်မှုတော်ဘလူးကျွန်းစသဖြင့်ဝါဆိုစင်ရန်မတက်နိုင်အောင်ရှိပါလေသွားလျာပိတ်မိုးကြောင်းထိုးပြီးနေတယ်အမြဲနေရာမရှိဆောင်မရှိချမ်းရင်တရေနယ်ခင်းကိုခြုံနေဖုံးတော်ကြီးရဲ့အရက်ကငါးပေခွန်းခန့်ပြက်ပြက်ပါပါအသားတော်ဖြူဝဝေးနေတယ်သာသနာရေးနဲ့ဆက်ရပြင်ရကိုကြွားရောက်ချင်မြောက်တယ်စိတ်အလွန်ထက်တယ်ဖြောင်းစင်းတယ်ပဋိပတ်အရာမှာတိုးဟွက်တယ်စာတင်တိုက်ကြီးတွေဖြစ်ထွန်းစေလိုတယ်ခီးသွားတဲ့အခါကပိယသူတော်အဖော်ခေါ်တဲ့အခါလဲပါတယ်မြေလမ်းမှာခြေကျင်တော်ကြွတယ်ကျောင်းနေရာမှာအဝေပစိုးခင်းတဲ့အတွက်မြေဝဲခြေမကြွခင်းထားတော်လဲနိဗ္ဗာန်မဖို့အတွက်ချီးမြောက်ပါလို့ရှောင်းမနင်းကြွတယ်စပင်းနေခင်းနိုင်လဲမနင်းဘူးသာသနာရေးကိစ္စရှိပြီးလူသိခံကြွရတဲ့ဌာနတိုင်းမှာပြားပန့်ခမရဂျူဆိုကြတယ်အသက်80ကျော်တဲ့အခါထန်းစင်မြေထာနဲ့ကြွတယ်ပန်တကူဒူးတင်ကိုလဲအမြဲဆောင်မဲတည်ကြတဲ့တချို့ဟာသင်္ကန်းကိုတုတ်တယ်မှာလမ်းမမှာခြာပြီးအတုပါရှုကြွပါဖရားလို့ပင့်နေကြတယ်။ဥရိလမ်းမှာခြာထားရင်လည်းအဖူးမြော်ခံကြွပါဆိုပြီးပင့်သူကပင်တယ်။ဒီနေ့၅ချိန်6ချိန်တော့သင်္ကန်းအစ်စ်လဲရတယ်။ကြာတော့အော်ငါမှလည်းဘိုက်မနာပဲကုရိသွားရမသာမရှိပြီးအတုပါရှုကြွကြွနေရတယ်။ဒုက္ခပါလားလို့မိတ်ပါတယ်။စုံမရတဲ့အခါရေးသားတောက်တယ်။စုံကိုလည်းတနေရာတည်းတစ်ခွက်သေးတာဖုံးပြီနဲ့ဒါဟာဒုတိယအရာပါ။တွားနာတက်လို့တက်တက်လို့အမြဲဖုံးတယ်။မြင်းတရိုက်နဲ့တလိပ်ပန်းနာရှိလို့ထမရည်တင့်မြတဲ့ဆိုတဲ့အတွက်ကပိယတွေကရှာကတဲ့တိန်သောစအနေငယ်ထဲကကြတယ်။ယဟန်ငယ်တွေကိုစာသင်မှုတိုက်တွန်းပြီးယဟန်ကြီးတွေကိုတောရောက်မှုတိုက်တွန်းလို့ရှိတယ်။ရောက်လျာအရတိုင်းတကတကမတွေကတတုပ်ပြီးတတုပ်အချိန်ဆွဲပြီးငါးဘွားတိလာချင်းမျိုးကိုလျှောက်ထားတက်တော့စုပေးကိုတူတူပေး၍နမောတတဆိုစသဖြင့်အဆိုခိုင်းတယ်။ပြီးတော့ကဲတွားကြလို့နှင်းတယ်။အကျွမ်းတဝင်မပြောဟောလူမျိုးချားများပါလာပြီမလဲတရားနဲ့ငင်ဟောလို့ရှိတယ်ဖုံးတော်ကြီးလေးထားကိုတည်တဲ့သူတွေကလူအိုနဲ့လူမျိုးချားတွေကိုပဲအဓိကခေါ်သွားတယ်တရားဟောပြရင်လဲ
သူ့အသက်မသက်နဲ့တမ်းမတုံနဲ့ငရေကြီးတဲ့အစာရှိသဖြင့်ရန်နာသုံးပါးကိုအလေးမြတ်ပြုဖို့အခြေခံကိုတူတူတွတ်တွတ်မေ့အောင်ဟောပါတယ်။ရန်ဖန်ရမယူကခန္ဓာအိဋ္ဌာစာသဖြင့်ချပေးပါတယ်။ဖုံးတော်ကြီးနဲ့သုံးနှစ်ခန့်လိုက်ခုတဲ့ဆရာတော်တပါးကဖုံးတော်ကြီးဥတီလာအမြဲတက်တုံပြုတဲ့တရားဟာငါတို့သိတဲ့နည်းနဲ့မကွာလားလုံးဝကြီးမားပြီးရိုးသားဖြောင့်စင်နေတာကွာလေလို့ဆိုတယ်။ဖုံးတော်ကြီးဥတီလာဟာရောက်ရအရင်မှာပစ္စည်းလက်လာပါအော်လာအော်များများတယ်ရသမျှယဟန်တန်ကားတွေကိုလှူပစ်တယ်မိမိကတော့တပိတ်တလုံးတုံးတဲ့သောသင်္ကန်းနဲ့သာတတော်ဝင်ချောင်တွေလှည့်လေပါတယ်ဖုံးတော်ကြီးဟာအသက်ရှင်သမျှကာလာပလုံတတော်ဝင်လှည့်လွယ်ပြီးတော့အရညဝါသည်တောရဆောက်ကြည့်တော်မူရာဖုံးတော်ကြီးမနေဘူးတဲ့တောတောင်မြမပြီမှမရှိသလောက်ဖြစ်နေပါတယ်တောကြီးမြမဲမှာသားရဲ့တရိစ္ဆာန်ပေါ်များလာပါတယ်အရေကြီးရဲ့တာမန်လူတို့ရဲ့အရေလို့ထင်ရပေမဲ့အဲ့ဒီယာတွေဟာဖုံးတော်ကြီးအတွက်မိတ်ဆွေတွေပေါ့ဘေးရန်ဟူသည်သူတော်ကောင်းများထံမှမဖြစ်သူယုတ်မာတို့ထံမှသာဖြစ်ပေါ်လာ၏ဒါကြောင့်သူတော်ကောင်းတို့ထံမှဘေးရန်မရှိလို့ဆိုကြပါတယ်ဖုံးတော်ကြီးကြားစိုးကြီးနဲ့တွေ့ဆုံမှုတွင်ဖုံးတော်ကြီးဟာ1988ခုနှစ်ကြိုက်ဒေးယုံဖခင်ကြီးအနောက်တောင်ဘက်ပင်းအင်းတော်ရ၄တိုင်စင်ကျောင်းခင်မှာတည်င်းတော်ရအဲ့ဒီဌာနကကြားရည်စစားတဲ့နေရာပါကျောင်းအောက်နဲ့ကုရီသွားလမ်းတစ်လျှောက်ကြားရည်ညစဉ်ဟိတ်ဟောင်းနေပါတယ်ဖုံးတော်ကြီးကတော့ကြောင်လာပဲအောင်မိပါတယ်။တချိန်ကဘိုးချောများရှိကဲမြေရွာတုတ်တန်စီရဲ့မှာညတက်ခုပါတယ်။အဲ့ဒီရွာမှာကြားစိုးတစ်ကောင်ကညစဉ်နွားတွေကိုကြိုက်တက်လို့ရွာသားတွေကဖုံးတော်ကြီးတဲ့စိတ်မကောင်းဖြစ်ကြပါတယ်။ညအခါဖြစ်တော့သွားလည်းမလျှောက်ရပါဘူး။နနမိုးလေးမှာကြားစာဖြစ်မဲ့အထင်နဲ့သွားကြည့်တော့လမ်းမှာစွန့်ခန့်ကြွားတာနဲ့ပတ်ပင်းမှာဖူတွေ့ရလို့ရွာပြန်ပြီးဝမ်းသာအားရစွန့်လုံးကြပါတယ်။စွန့်ခန့်ပြန်လိုက်ကြည့်တော့ဖုံးတော်ကြီးနဲ့ကြားစိုးဟာ3000တော့ပဲဝေးပါတယ်။ဒေဇုံမှာတောင်းမနေစဉ်ကလည်းကပိယကြီးဥဟာကခေါ်လိုက်ပါတယ်ကပိယကြီးဟာစောင်းခါလည်းဖြစ်မိလုံရန်နဲ့ကြားမလာသေးဘူးရည်ရွယ်ပြီးနေကင်းကထင်းွေထားပြီးညအခါမိထဲ့လုံးလေကြားကြီးတကောင်ကဖြစ်ချင်တော့မိဖို့ရှိရတဲ့တဲ့ကြီးဝင်လာတယ်ဖုံးတော်ကြီးကလည်းလေးတန်းစဉ်ကြောင်းမှာရှိနေတယ်အော်လဲမော်ရဲမရဲတော့လည်းပြေးခဲစီလုံနေရတယ်မိဖို့မှာပဲရွတ်ဖက်ပွားများရင်တထိတ်ထိတ်နေပေါ့ကြားကြီးလည်းမိဖို့နဲ့လာဝတ်နေတယ်တန်ငယ်ကြတော့ကြားကြီးဟာမိဖို့နီးပါဇက်ဟားလည်းတာမိန်သွားတယ်ကပိယလည်းစိတ်တသာရသွားတယ်။ကြားကြီးပါဇက်အဟောင်းသားရဲ့အိပ်ပျော်ခိုင်ကပိယဟာဒီမိကြီးခဲတွေကော်ပြီးကြားပါဇက်တဲထည့်လိုက်ရင်ကောင်းမှာပဲလို့စိတ်ကူးတယ်။အဲ့ဒီတခဏကြားဟာတိတဲ့လားဟိမ့်ဟုတ်တယ်။ဘုန်းတော်ကြီးကကပိယကြီးဘာလို့မကောင်းချက်မီပြစ်မှားတယ်လဲ။ကိုယ့်အလုပ်ကိုယ်လုပ်တာမကောင်းဘူး။ကိုယ့်အလုပ်ကိုယ်လုပ်တာမဟုတ်ဘူး။တောင်းပန်လိုက်လို့ပြောမှတောင်းပန်ပြီးမေတ္တာပွားမှကြားလေးညင်ကြသွားပါတယ်။ဘုန်းတော်ကြီးဟာဒီဖြစ်ရကိုဘယ်လိုသိလဲမသိ။ကပိယကြီးစိတ်ကိုသိနေတော့မှာပါတယ်။ကော့ဂရိတ်တောင်းနေဒီမှာလဲចောင်းလှေကရင်ဒီကြားတွေလာအိတ်တာကိုတွေ့ရပါပါတယ်ဖုံးတော်ကြီးဦးတီလာနဲ့စင်စိုးကြီးအကြောင်းကိုလဲဘခုတုဒ္ဒအနေနဲ့ပြောခြင်းပါတယ်ဖုံးတော်ကြီးဟာကြိုက်ထုံနဲ့သုံးမှန်กว่าကင်မွန်စကန်ဘေးရှိတက်ငယ်ချင်းရွာတော်ရမှာ1950ပြည့်နှစ်လောက်ကတရင်သုံးမှုတယ်ဗျအသိရွာမှာတရင်သုံးမှုပြည့်နေတကား3000နဲ့တူမောင်းထောင်တော်မှာလာကြရာရွာနီးတမန်ခန့်လောက်အရောက်လူများစွာကိုနေသက်ဖို့လဲစင်ရန်ကြီးပေါ်လာပါတယ်စင်နဲ့တွေ့တော့တကာသုံးယောက်ကထွက်ပြီးတယောက်ကတမင်ပေါ်တက်ပုံဖုံးတော်ကြီးကရှီမတွန်းတော့မဆိုရင်မြဲတိုင်းရက်နေတယ်ဖုံးတော်ကြီးစီကိုအာကုန်ပြည့်တဲ့စင်ကြီးဟာအနာရောက်တာနဲ့လိုလိုပစ်စစ်တော့ကြပြီးဖုံးတော်ကြီးကလည်းမတုံတော့စင်ရန်ကြီးကမြေကြီးတွေပဲကြာနေတယ်ခေါင်းငုံပြီးနှောက်လက်ထသွားတယ်အလားတူပဲ1958ခုနှစ်လောက်ကကြိုက်ထိုးအင်းစိန်မောင်တောရတထုံမြေနီကုန်းတောရခရွဲတောင်မောင်တောရအကြောင်းတွေမှာနေစဉ်စွန်းခံလမ်းမှာတောစင်ရန်အုပ်နဲ့တွေ့တယ်စင်ရန်တွေကရှောင်ပြေးတယ်ကျောင်းဝင်တွင်တောစင်ရိုင်းအောင်ဝင်လာတွေ့တော့တင်းတို့မနှောက်ရှင်းတယ်လို့ဖုံးတော်ကြီးကမိန်တော့လူစကားနားလေတယ်လာထွက်သွားပါတယ်ဖုံးတော်ကြီးဟာအဲ့ဒီလိုပဲစင်ရိုင်းကြီးကိုလည်းဆုံးမခဲ့ပူပါတယ်စင်ရိုင်းကြီးကပစစ်တုပ်ပြီးတော့ခတ်သွားပါတယ်တပန်ကော့ကရွရတောကြောင်းမှာနေစဉ်ကြိုက်ထုံမျိုးရှိဖျားသုံးစုတောရမှာယဟန်ခန့်ကိစ္စအတွက်ညအခါတပားတဲ့ကြွာလာတယ်လန်ကူလက်စီရမှာလှဲသမားတွေကလှဲဝိုင်းချပြီးနားနေတယ်တကာတယောက်ကကြိုက်ထူကိုလိုက်လို့တဲ့အတွက်ဖုံးတော်ကြီးတော့တပိတ်လွယ်ပြီးပါလာတယ်လာသာသာတော်လန်ခီတောစိုံကြီးလာတာအဝေးမှမြင်ရတဲ့အရှင်ဖေကနောက်ပြန်ဆုတ်ပါဖေကအချင်းချင်းချက်ပြီးမှမရတကာကတပိတ်အပြီးနောက်ကျောင်းပြန်ဖွက်ပြေးတယ်ဖုံးတော်ကြီးကိုလှမ်းကြည့်တော့မတုံမလုံစင်အုပ်ထဲမြုပ်သွားတာမြင်ရတယ်လှဲဝိုင်းရောက်တော့တကာကတခြားသူတွေကိုခုလောက်ဆိုဖုံးတော်ကြီးအစအနတော့ရှားမှာမဟုတ်ဘူးလို့ပြောတော့လူများကအဲ့ဒါဖုံးတော်ကြီးဥတီလာဖြစ်မယ်ဒီဖုံးတော်ကြီးကစင်မင်းချမကြိုက်ဘူးပြောကြပါတယ်တကားလည်းနနမိုးလင်းတော့ဖျားသုံးစုတောင်ကိုတရင်မေးလိုက်တော့ကပြမမှုသမျှတီးခံဖို့ဝင်ချတောင်းပန်ပါတယ်ဖ
ဖုန်းတော်ကြီးဟာတောဆင်ရအနေနဲ့အချင်းချင်းတွေ့ရမှာချက်ထီကိုလမ်းမိုးပေါ်၍တောရမာနေစဉ်ကတွေ့ခဲ့တဲ့ဖြစ်ကအန်အောပုံကောင်းပါတယ်တွေ့ပုံကမိုးပေါ်ရမှာတငယ်တောင်ကိုချက်ထီကိုလမ်းနဲ့ကြွားတော်မူပါတယ်ဘကိုးပန်းလိုက်ဆရာဖိုးကလေးလဲတပိတ်လွယ်ပြီးနောက်ပါကပီယာဖြစ်လိုက်သွားပါတယ်လမ်းခုလက်မှာဖျားဖူးပြန်သူတွေနဲ့အနီးနားရှိရသားတွေကဆရာတော်ဖျားတယ်ဒီလမ်းကမကြွပါနဲ့ကြော်မှုခေါ်တဲ့စင်ရန်ကြီးလွတ်နေတယ်လူမြင်တိုင်းလိုက်နင်းတက်နေတယ်မကြမီကလည်းရှမ်းကြီးလျှောက်ကိုနင်းတက်လို့အဲ့ဒီရှမ်းကြီးတွေတရေဖြစ်ပြီးကြော်မှုကြီးကိုစီးနေတယ်ကြွားတော်မူပါနဲ့ဝိုင်းတာတယ်ပန်ချာပီ၃ရုံနဲ့အင်္ဂလိပ်စစ်ဘုကလည်းတနက်ကိုစီကင်ထားပြီးဆရာတော်ကိုတားမြစ်တယ်ဖုန်းတော်ကြီးကနားမထောင်ကြွားမြဲကြွားနေတယ်အကြမီစင်ဆိုးကြီးကြော်မှုနဲ့ပတ်ပင်တိုးတယ်ဆရာဖိုးကလေးကဖုန်းတော်ကြီးကိုယုံကြည်သိရှိထားပြီးသူဖြစ်လို့များစွာထိတ်လန့်ခြင်းမဖြစ်ဖုန်းတော်ကြီးကိုအကဲခံနေတယ်ဖုန်းတော်ကြီးကဘာမှအမူအရာထူးထူးမခြားရှေ့ကိုကြွားမြဲကြွားတယ်တဘုံဘုံပြေးလာတဲ့စင်ကြီးဟာဖုန်းတော်ကြီးအနီးရောက်တော့ဥကောက်ငှိုက်ဆက်ပြီးလက်မောင်းနှမောင်းတွေချပြီးအော်ဟစ်နေတယ်အဲ့ဒီမှာခမောင်းနေနေကိုစင်းနဲ့လူလူလူတနန်လေးကိုစင်ပေါ်ကစင်ပြေးသွားတာအထင်းသားမြင်နေရတယ်ပြီးတော့စင်စိုးကြီးကြောင့်မူကလမ်းလျှောက်ဝေးပြီးတော်လင်းဝင်သွားပါတယ်ဖုံးတော်ကြီးရဲ့သီလနဲ့မေတ္တာဆွမ်းဟာအမခန်းပေစွာလို့ပြောဆိုချီးကျူးမဆုံးဖြစ်ကြပါတယ်ဖုံးတော်ကြီးဦးသီလဟာကြိုက်ထို့စိတ်ဖူးတောင်မှာတရင်သုံးစဉ်တနေ့မျိုးရင်းရှိမဲဆဲချောင်းကိုကိစ္စရှိလာပြီးပြန်ကြွလမ်းခုလက်အုတ်တဒါလမ်းချင်းရောက်နှစ်တိုးတကောင်ဟာခုံပေါက်ပြေလွာတာနဲ့ရင်ဆိုင်တိုးပါတယ်လိုက်ပို့တဲ့မဲဆဲဆရာတော်ဟာအလွန်စိုးရင်တော့ပါတယ်ဖုန်းတော်ကြီးကတော့အင်ဒရီမပြတ်ကြွားမြဲကြွားနေပါတယ်အနားကိုရောက်တော့နှစ်တိုးဟာထွက်ပြေးသွားပါတယ်အဲ့လိုပဲကြိုက်ပရန်ကုန်းမနေတုန်းကလည်းကူတွင်းကို15တောင်လုံးပတ်သုံးထွက်ခံရှိတဲ့မွေအကြီးတကောင်ခွင်းနေလို့ဖုန်းတော်ကြီးကနှောက်ရှက်မပြုတ်ကောင်းဘူးလို့ပြောတော့စကားနားတဲ့သူတို့အေးဆေးပြန်ထွက်သွားပါတယ်ကြိုက်ထုံနဲ့တက်ကတာရွာကော့ဆန်တော်ရမှာသတင်းသုံးစင်ကလည်းဇေယျမီးဖို့တို့12တောင်ခန့်ရှိပြီးနားကိုပေါက်ရှိတဲ့မွေကြီးတက်လာလို့တကတကမတွေထိတ်လန့်ကြပါတယ်ဖုန်းတော်ကြီးကြွားလာပြီးဒီနေရာဟာသူတော်ကောင်းတွေကုသဌာနလုပ်ရနေရမနှောက်ရှက်နဲ့လို့ပြောတော့မွေကြီးဆင်းသွားပါတယ်။ဒါအပြင်ရွှေကျင်တောရကျောင်းဟာမှတ်ချင်ပွဲစိတ်ကရင်နေတဲ့အလွန်ပေါ်ပါတယ်။ဖုန်းတော်ကြီးတနိုင်နှစ်နိုင်ကျောင်းထိုင်ဝတ်ပြုခြင်းတရားရှုမှတ်ခြင်းပြုရင်ပဲတစ်ချက်မှမလုပ်လို့ညာအိတ်ဥပုပ်တဲ့တွေကချင်းမကိုက်ဆိုပြီး၎င်းကိုက်မှာပါ။တမာတိကျောင်းနေမှာပါဆိုပြီး၎င်းချင်းတွေကိုတပတ်နဲ့ရင်ပြီးပြောဆိုကြပါတယ်။အလားတူဖြာပုံထဲမှာကြောင်းတိုက်တီးပြီးတင်သမုတ်ဖို့အတွက်ကြွဖို့ရာကြောင်းမြေကွက်တကွာဟာပိုင်ရှင်နဲ့မသိမြက်လို့အလူခံမရဝယ်မရဖြစ်နေပါလေဖုန်းတော်ကြီးကြွလာတော့မြေရှင်ဟာလူလူလလလာလူပါတယ်တင်သမုတ်ပြီးတဲ့အခါပြွတ်ခါချင်းကရင်နီတွေအလွန်ပေါ်တဲ့ဒီမြေကွက်မှာတိရစ္ဆာန်တွေထွက်ခွာသွားတာကိုတန်တော်တွေ့ရပါလေကျိုက်ထိုစိတ်ဖူးတော်တော်ကြမှာပြားကြီးတွေအုံလုံးနေရာမှာတယုံယုံပြန်ဝဲလှုပ်ရှားလို့တကားတကမတွေမသွားဝင်ပါဘူးလာတဲ့လူတိုင်းကိုလည်းတုတ်လွတ်ပါလေအဖူးမြော်လာသူတွေကိုမနှောက်ရှက်ကောင်းဘူးလို့ဖုန်းကြီးကပြောတော့သွားရောက်ညင်သက်နေတယ်ဆိုတဲ့ဖုန်းတော်ကြီးဟာကြိုက်ပရန်တင်တကုန်းကူကြီးမှာနေရတနေ့မှာတော့နွားကြောင်သားတို့ကရုတ်တရက်ကူကြီးပြိုကျသွားတော့ကိုမြင်ရတော့ရွာထဲပြေးသွားပြီးပြောပါလေတရွာလုံးထိတ်တလန့်ဖြစ်သွားပါလေဖုန်းတော်ကြီးတော့ပြန်လုံတော်မူရှာပြီးလို့ရွာသားတွေဝမ်းနဲ့ပက်လက်ဖြစ်သွားပါလေရွာသားတွေရောက်တဲ့အခါဖုန်းတော်ကြီးဟာဂူနီးတပင်တပင်အောင်မှာအေးဆေးထန်နေတာဖူးတွေ့ရပါတယ်အကျိုးကြောင့်လျှောက်တော့အေးကူကတော့ပြိုသွားပြီမင်းတို့မြင်တဲ့အတိုင်းပဲငါလည်းကူထဲမှာထိုင်နေတော့ကဲတော်မူပါကဲတော်မူပါလို့အပြင်ဘက်ကအချင်းချင်းအော်လို့ကူကိုလှည့်ကြည့်တယ်ဘာမှလည်းမတွေ့ဘူးကွာကြည့်နေတော့မှကူကြီးပြိုသွားတာတဲ့ဖုန်းတော်ကြီးဦးသီလာရဲ့တောရအတွေ့အကြုံထူးဆန်းတွေဟာပြောမကုန်ပါဘူးတိမိတဲ့ပုံကိုတည်တည်တို့တစုံတစောက်တည်ရသည်ပြန်မှတ်သားထားချက်တော့အလွန်များပါလေအော်လောအောင်ထူးခြားပါနဲ့သူတော်စင်အရှင်မြတ်တို့အဖို့ဟာထူးဆန်းတယ်လို့လူသားမန်တို့သတ်မှတ်ထားတဲ့အရာအလုံးဘာမှအဆန်တကျမရှိပါဘူးအတိလည်းမပေးကြပါဘူးအလောက်ကိုယ်တာပို့ပြီးလုပ်ပါတယ်စကားဖြစ်တော်မပြောပါဘူးတိလမေတ္တာတစ္ဆာနဲ့ခဏတရားတော်တို့ရဲ့အစွမ်းတက်တိကိုမမြင်ရပေမဲ့လူသားတို့ရဲ့အမြင်မှာမဖြစ်နိုင်ဘူးလို့ထင်တဲ့အရာအလုံးဟာလွယ်လွယ်နဲ့ဖြစ်နိုင်တာကိုသတိပြုကြဖို့လေတရားရှိသူရဲ့စိတ်ဆန္ဒဟာဘာမှဆိုလူတိုင်းရတာတိုင်းပြီးစေတာဖြစ်ပါတယ်ဒါဟာတကိုးပါပဲအခုခေတ်မှာတော့စိတ်ချင်းစကားပြောနည်းကတော့တယ်လီပသီပညာရတစ်ခုကိုရုပ်ဝါဒီနိုင်ငံတွေမှာစပြီးတော့လုပ်နေပါတယ်အဲ့လိုပါပဲတိရိစ္ဆာန်ချင်းချင်းလဲတယ်လီပသီနည်းနဲ့ဆက်သွယ်ကြပါတယ်ဖုန်းတော်ကြီးရဲ့ထူးဆန်းတဲ့အတွေ့အကြုံတစ်ခုမှာအထူးဆန်းအနောက်ရှက်အခက်ခဲတို့ကတာရဲ့တိရိစ္ဆာန်မှာကတရေတစေအုတ်တဆောင်ယုတ်ကဆိုးလို့ခေါ်တဲ့ပြည့်ညက်တဲ့နနာဘဝတွေပါဝင်ပါတယ်အခုဒီအကြောင်းကိုပြောချင်ပါတယ်ဖုန်းတော်ကြီးဟာကဲမြင့်တော်ရမှာနေစဉ်ညအခါပိတ်တာတွေသာသမီတွေချီပြီးမကြာခဏလာတရားနာတာတွေ့ရပါတယ်။သ
ူတော်ကောင်းသူများကြီးလည်းလူတို့ရဲ့အကျိုးကိုသာမကလူနဲ့ဆက်ဆက်တဲ့နာနာဘဝတွေနဲ့တွေကိုဟောပြောကြောင်းနားလည်ပါတယ်။ရဟာအမှန်တရားဖြစ်ပါတယ်။ဘုန်းတော်ကြီးဥတီလာကတော့သူ့ကိုဗာမိမိပဲမသိသလိုနေပါတယ်။ကြိုက်ထုံထဲမှာမောင်းတောင်ဆိုတာအလွန်မတန်မှတောကျန်းနေလို့နာမည်ကြီးပါတယ်။မကြာခဏမောင်းတိတန်ကြားတယ်လို့မောင်းတိတောင်လို့ခေါ်ရကမောင်းတော်ဖြစ်သွားတာပါ။အဲ့ဒီတော်ချန်လူမနေတော်ဝင်လို့စိတ်ငြိမ်အေးချမ်းပါတယ်ဘုန်းတော်ကြီးတော်တော်နေရာကောင်းပေါ်ဘုန်းတော်ကြီးဟာအဲ့ဒီတော့မှဘာဘေးရနေမှာမကြုံရပါဘူးဒါဟာဘုန်းတော်ကြီးရဲ့သီလမေတ္တာအစွမ်းကြောင့်ပဲဖြစ်ပါတယ်ဘကိုးမြောက်ဘက်ကလိယွာတက်ကလေးတော်ရမှာနေတုန်းကလည်းခိုးသူတော်ကပိယတွေဟာလိုက်ပါပြီးဝကြီးဝငယ်ပြကြပါတယ်အဲ့ဒီမှာဖိုးသူတော်ကြီးဦးကြဖြူဟာစိတ်မြန်လက်မြန်သမားပါတခုတော့ညဖိုးတော်ကြီးတစ်ပင်အောင်မှာအေးအေးဆေးဆေးထိုင်နေတယ်ဦးကြဖြူလည်းကပိယအဖို့တယောက်ဖြစ်မယ်ထင်ပြီးခေါ်ရမထူးတော့ခေါင်းကိုလက်သီးနဲ့ထိုးတယ်မလုပ်စမ်းကြည့်မှခပန်းကျုပ်ကိုစမ်းပြီးလို့ဖိုးတော်ကြီးမှန်သိပြီးထွက်ပြေးပါတယ်အဖို့တွေကထွက်ပြေးလို့ဖြစ်ကမလုပ်ဘူးဦးသူတော်ဖိုးတော်ကြီးကိုကြောက်လိုက်ပါဆိုလို့ကြောက်ပါတယ်တတော်လေးတန်ဝန်ကရလို့ဦးကြဖြူလည်းယဟန်ဝတ်တော်ပါတော့တယ်1962လောက်မှာဖုန်းတော်ကြီးဟာနောက်ပါရဟန်းသုံးပါးနဲ့လို့ရန်ကုန်မြို့ကံတော်ကြီးလက်မှာကိစ္စတစ်ခုတည်းခြေချင်းကြွလာပါလေလူရှင်းတဲ့လမ်းဖြည့်လို့မြဲထားတစ်စီးဟာအကျဉ်းမောင်းလာပါလေတိုင်ပြီမှာဆိုလို့ဖုန်းတော်ကြီးကလမ်းလောင်ဖယ်ပြပါလေဒီရထားဟာဝါနဲ့ပြန်ဝခန့်လွန်တဲ့အခါဝုန်းကလေးအတန်ချာလို့လှည့်ကြည့်တော့ရထားမောက်ပြီးရထားမောင်းကလာဟာဒလင်းကောက်ကိုကျလာပါလေဒီနေ့ကေတာလာတောင်တက်ကလောက်တော့ရမှာနေစဉ်ကလည်းရွာနေဖုန်းကြီးချို့ဟာဖုန်းတော်ကြီးကိုမလိုလားလို့ရဲ့သမားတို့ကိုပတ်ဆံပေးပြီးရံပြုတ်ခိုင်းပါတယ်ဒီရဲ့သမားဟာဖုန်းတော်ကြီးစွန့်ခန့်ကြွားကကြိုပြီးဖုန်းတော်ကြီးကိုလက်သီးနဲ့ဝှ့ထိုးပါတယ်ဒါမဲ့ဖုန်းတော်ကြီးရဲ့မေတ္တာသီလကြောင့်သူ့ရဲ့လက်သီးတံကိုမြေကြီးကကိုစားခိုင်းလိုက်ပါတယ်အလဲသမားဟာထုထုဆန်းဆန်းပဲအရှင်ပြင်းစွာနဲ့တယောက်ကထိုးလိုက်တယ်လို့ခံရပြီးအဲ့ဒီနေရာမှာလဲကျသွားပါတယ်အရှိဘက်နဲ့တနေမှာလဲဖုန်းတော်ကြီးကိုစွန့်မလောင်းရလို့အမိန့်ထုတ်တောင်းမြင်တဲ့ဖုန်းကြီးတစ်ပါးဟာဝိရဏတခုဆွဲကက်ပြီလို့ဆုံးပွဲမြင်တိုင်းလန့်အောင်နေပါလေဆုံးလည်းမခိုးတော့ပါဘူးဒီယောဂနဲ့ပဲပြန်လုံတော်မူရှာပါလေယဟန်နာကြီးကိုနှုတ်ဝစီနဲ့စော်ကားမိလို့ပါဒါဟာအမှန်တမ်းဖြစ်ပါလေဖုန်းတော်ကြီးကတော့ဘာမှမလုပ်ပေမဲ့ဖုန်းတော်ကြီးကိုဆောင်းရှုံးနေတဲ့ပုံကိုယ်တွေကလက်မခံပါဘူး1955ခုနှစ်လောက်ကလည်းဖုန်းတော်ကြီးဟာတထုံကိုကြွရမှာဆုံးသုံးရက်မဖုံးပေးရပါဘူးတောကောင်ဝင်ရင်မြို့ရွာနာတယ်လို့ရွာနေဖုန်းကြီးချွေလှုံ့ဆော်ကြအရာမြို့ရွာလူကြီးကဖုန်းတော်ကြီးကိုစွန့်လောင်းသူဒံငွေ၅ချက်လို့တာမြင်ကြပါတယ်။၃ရက်တည်းနဲ့ဖုန်းကြီးနဲ့ရွာလူကြီးတွေကိုကြောက်လို့ဘသူမှစွန့်မလောင်ပါဘူး။နောက်တနေ့နဲ့ခြံလှုပ်ရှင်မောင်းဝိုင်းဟာခြံကားပြမိမိစနေကိုရှင်မကြီးတို့ခြံထဲကတပင်အောင်မှာဖုန်းတော်ကြီးတွေ့ခဲ့တယ်။ကြီးညိုစရာကောင်းပါပြီ။စွန့်မစားတာ၃ရက်တောင်ကြာပြီ။ဟုတ်မှာပဲ။ခြံမေးကဆန်ထဲသွားပြီးရေစစ်နဲ့တပိတ်ထဲရေစစ်ထည့်ပြီးတောက်နေတယ်။မနေ့ကငါစွန့်လောင်းမယ်။ဒံငွေ၅ချက်တက်ချင်တက်ပါစေလို့ပြောဆိုတော့မှလည်းအချို့လည်းခြုံွယ်ပြီးလှူကြတယ်။မကြမီတမျိုးလုံးအိုးအိုးကျက်ကျက်လောင်းလှူကြပါလေ။လှဲတွေနဲ့တော့တိုက်ပို့ရပါလေ။ဖုံးတော်ကြီးရဲ့တိုက်တွန်းချက်အရာဓမိကရာမောဟောစာသင်တဲ့ကိုလည်းတည်ထောင်ပါလေ။တန်ကာအပား340ရှိရမှာစွန့်မလူရေးလှုပ်ဆောင်မှုကြောင့်တန်ကာတွေတစ်ချိန်စွန့်လုခရောက်ခဲ့ရပါလေ။အခုစီကားတိုးတက်လျက်ရှိပါပြီ။အခါတစ်ပါးပေါ်ဖုံးတော်ကြီးဟာကြိုက်သေးရောတော်ချုံထူထရမှာငြိမ်သက်စာထိုင်ပြီးတရားရှုမှတ်နေရာရွှေလျော်သားဖြစ်တဲ့မုတ်ဆိုးကြီးဦးကော်ဟာတမင်ထင်လို့တနက်နဲ့ပြစ်ပါတယ်။သုံးကြိမ်နဲ့မိမိကူလို့တနက်ကိုအပေါ်ထောင်ပြစ်တော့ကြည်စံထွက်သွားပါတယ်။ခြုံတွေကတမင်ဟာတနက်တန်ကြားလေဘာကြောင့်မပြေးပါလဲဆိုရင်တော့ကြည့်တော့ဖုံးတော်ကြီးဖြစ်နေတာတွေ့ရပါတယ်။ထိတ်လန့်တုန်ဟုတ်ပြီးတောင်းပန်ပါလေ။မိမိပြစ်ကိုမြင်၍တောင်းပန်ကူစားခြင်းဟာကောင်း၏။နောက်ကြီးပွားခြင်းဖြစ်သည်ငါသိခံလဲလို့ဖုန်းတော်ကြီးကမိန်တော့ဥကောအားလက်ရည်စင်တွန်းချလိုက်တယ်လို့ရှင်လွန်းတော့ပါတယ်အသက်ထက်ဆုံးမကောင်းမှုကရှောင်ကျင်ပါမယ်လို့လျှောက်ပြီးအိမ်ပြန်လာပါတယ်မကြမီဥကောရသေးပြပါတယ်နောက်ပိုင်းဖုန်းတော်ကြီးကတော့ပဲရဟန်းပြပြီးဒုတိယဆောက်ကတောရဆောက်တည်ပါတယ်1963ခုနှစ်တက်ကလားတောင်ကျဲကျောက်တလုံးတောရမှာပါခဲ့ပါတယ်1948ခုနှစ်ပါတော်မူခင်မှာစစ်တောင်းမြန်းချောင်းဖုန်းကြီးကျောက်ကလပ်ဖုန်းကြီးတို့ဟာအင်္ဂလိပ်ဆိုရာကိုတော်လှန်ကြပါတယ်ရွှေကျင်မြို့ကိုဝင်စီရာပန်ချာပီစစ်ကလောင်းစစ်ပလိတ်တွေရဲ့လက်ချက်ကြောင့်လက်ယုံမှုဖြစ်တဲ့ကိုဘားကြီးကြောက်ဆုံးပြီးတက်ပြက်ရပါတယ်ပန်ချာပီတက်ကလည်းလိုက်ပစ်ပါတယ်ဒီနေ့တောတစ်ခုတွင်ဖုံးတော်ကြီးတရားထိုင်နေတော့ပန်ချာပီစစ်သားတွေကတော်လည်ရင်လုတ်တယ်လို့ယူဆပြီးတနက်နဲ့ဝိုင်းပစ်ကြပါတယ်တနက်လီမျိုးထွက်လို့ဖုံးကြီးမဲအတီကအနီးရောက်မှလာရောက်ဝင်ချတောင်းပန်ကြပါတယ်ခြေတော်ရင်းကိုခေါင်းနဲ့ပုတ်ပြီးတောင်းပန်ကြပါတယ်1962တစောင်းမုံလ
ရောင်လေးပင်တော်ရစာပြပွဲနဲ့ရှမ်းရွာတင်သမုတ်ကိစ္စကြောင့်ယင်ပြောရစွာတိုက်ဦးဥက္ကံရွာတွေကိုလှည့်လည်ပါတယ်။လမ်းကြောင်းမှာမြေထောင်နဲ့ရင်ဆိုင်တိုးတော့မြေထောင်ဟာချက်ချင်းရက်သွားလို့လူများရုပ်သက်ဖြစ်ရပါတယ်။စက်ဘုံနဲ့ခီးသည်တွေလည်းသူ့ထံကဖုန်းတော်ကြီးကိုပူဇော်ကြပါတယ်။မြေထောင်ထွက်တဲ့တိုင်အောင်ကိုယ်ပိုင်းထုတ်ပြီးခေါင်းပြူပြီးအော်ပြီးရှိခိုးကြပါတယ်။သင်္ကန်းကျုံမှာဒလဘတ်ကိုညံကုန်ကိုကြွားစဉ်ကလည်းအဲ့ဒီတိုင်မှာ1944လောက်ပေါ့ရွှေချင်းစိတ်ကလေးတော်ရကြောင်းမှာနေစဉ်ကျွာတရွာကိုဆုံးခံကြပါလေ။ဒီနေ့ဆုံးခံကြရင်တန်ခတ်တွေကိုထောင်နဲ့ညှို့ကွေးမှာဖုံးတော့ကြီးခြေတော်ဆုံးမိပါလေ။ညှို့ထောင်လာသူတွေမြင်တော့ကြောက်နဲ့နေပြီးအနားမကပ်ပါဘူး။အခေါက်ခေါက်ခါခါလာချောင်းပါလေ။ဖုံးတော့ကြီးကရက်လျက်တာပါပဲ။ညှို့သမားလည်းတော်တော်လေးတော့ကောက်ရောက်သွားပါလေ။လာတော့မဖြုံးပါဘူး။ကျောင်းတော့အခြားတယောက်ကဖြုတ်ခိုင်းပါလေ။ဖုံးတော့ကြီးကလာသူကိုတခါထာနေညှို့ကွေးလာလို့မေးပါလေ။မဟုတ်ပါလို့ပြောတော့သူတပါညှို့ကွေးကိုမဖြုတ်နဲ့ဆိုပြီးပြန်မြင်ပါလေ။ကိုယ်တိုင်လည်းဝင်းကြီးရမဖြုတ်အပ်မဆိုင်သူဖြုတ်တော်လဲခွင့်မပြုထိုက်ဒါနဲ့ထိုလူကညှို့ကွင်းရှင်အားမင်းတော့ခတ်တယ်မိုးတင်းလုပ်ပြီးစုံမစားလို့ဖုံးတော်ကြီးသိရင်မင်းအဖြစ်ပဲအဲ့လိုပြောတော့ညှို့ကွင်းရှင်လည်းဝမ်းနဲ့ကြေကွယ်မှုယူပြီးလာပြီးဖြုတ်ပါတယ်နောင်ဒီလိုမလုပ်တော့ပါတီးခန့်ပါလို့ညှို့ကွင်းကလှူပြီးတော့ပြောကြတော့ပါတယ်ဖုံးကြီးကတော့စွန့်တက်နဲ့လက်လက်သွားပါတယ်ဖုံးတော်ကြီးဟာယထာသနတ်တိရစ္ဆာန်အစရှိတဲ့သေးဘေးနီးပါးဘေးရန်နေနဲ့အချင်းချင်းကြုံခဲ့ပေမဲ့အသက်အန္တရာယ်မရှိခဲ့ပါဘူး။ကောင်းစင်တင်ခံရတဲ့ဥဒရတမဏီမိကြီးအလောင်းမီရှုစင်ဝမ်းမှာရှိတဲ့ရှင်တပ်ပငါးဝန်းနဲ့နေခဲ့ရတဲ့အရှင်ဘာကူလာတို့ကဲ့သို့ဒီဘဝမှာတရားထုဧကန်ရမယ်သူဟာသေယိုးထုံးစံမရှိပါဘူး။အတိတ်ကံထူးထူးတွေအမတ်တခေါ်မသေးတတ်ပါတဲ့တဘာတွေဟာလည်းမသေးကြပါဘူး။ဖုံးတော်ကြီးအားမနာလိုဝန်တို့ပြီးစန့်ကျင်ဘက်ပြုသူတွေနဲ့ဆက်ပြီးတော့မှတ်သားပွဲကောင်းပါလေ။မိမိထက်မြင့်မြတ်တဲ့သူနဲ့ဖက်ရှင်လိုရတာဟာကြောက်ဖို့ကောင်းပါလေ။ဂုံကြီးတလောက်တီးခန့်တလောက်ဆန့်ကျင်သူတွေနဲ့နာပါလေ။လေးညာလေးဆန်ကိုပြစ်လွတ်တဲ့ဖုံမုံဟာပြစ်သူထံကိုပြန်လာတော့ပါပဲ။ဝေဒနာပြန်ခံစားရပါလေ။ဖုံးတော်ကြီးကတော့ဘသူ့ကိုမှအပြစ်မမြင်ပါဘူး။အပြစ်မမြင်ဘဲနဲ့အမြဲတမ်းခွင့်လွှတ်ပါလေ။ဖုံးတော်ကြီးရဲ့မေတော်ကြီးတော်ချူရာရှိပါလေ။ဖုန်းတော်ကြီးရဲ့မေတော်ကြီးတော်ချူဟာတက်ကလေးတော်ရမှာဖုန်းတော်ကြီးနဲ့တူဝကြီးဝငယ်ပြုပြီးသီလရှင်ဝတ်ပါတယ်။ဖုန်းတော်ကြီးကတနေရာမှတနေရာပြောင်းရွှေ့ပြီးမဲ့မေတော်ကြီးကတော့အဲ့ဒီမှာပဲတရားနှလုံးသွင်းပါတယ်။1941ဖုန်းတော်ကြီးရွှေချင်းတော်ရမှာတရင်သုံးနေတော့မေတော်ကြီးတရင်သုံးရတက်ကလေးတော်ရမှာဓမြလူစုတွေဝတ်ပါတယ်။ဥက္ကံရွာသမီးဖြစ်သူဒေါ်သူဇန်ထံကရွှေသုံးတောင်နဲ့ရွှေအစိတ်သားအပ်ထားတယ်လို့တရင်ရလို့လာတိုက်တာပါ။ဓမြတွေကပစ္စည်းတွေတောင်းနေသီလရှင်ကြီးကမရှိပါလို့ပြောတယ်။ဒီတဲ့င်းဟာအမှန်တော့လည်းမဟုတ်ပါဘူး။လူဆိုးတွေကမယုံသီလရှင်ကြီးလိမ့်နေဆိုပြီးရိုက်နှက်ပါတယ်။သီလရှင်ကြီးလည်းအော်ငါ့ကိုအတိတ်ကံစီမံလေပြီးလို့အောင်းမိပြီ။သားတော်ကြီးရဲ့မဲတော်ပြီးပြီးအတင်းခံတော့မယ်လို့စိတ်ကိုဆုံးဖြတ်ပြီးငါအသားကြီးဥသီလရဲ့ဆရာမြတ်စွာဘုရားကိုကိုးကွယ်ပါ၏။သားတော်ကြီးနဲ့မြတ်စွာဘုရားအဲ့လိုမျိုးရွတ်ဆိုရင်းနဲ့သီလရှင်ကြီးဟာလူဆိုးတွေရဲ့လက်နက်အောက်ဖြည်းဖြည်းအားလျော့ပြီးတော့သားနဲ့ဖခင်ကိုတားရပြဲကိုညချောရှာပါလေအဲ့ဒီမှာဖုံးတော်ကြီးအားရွှေချင်းတောင်မတ်ရှိစက်ကလေးတော်ရကိုလိုက်ပြီးပင့်ကြပါလေဖုံးတော်ကြီးလည်းမေတော်ကြီးလောက်ကိုမီးသိမ့်ကြိုပြီးကြာကြာသည့်တိုင်အောင်အတုပပဘာဝနာပွားပါလေမီးမငိမ့်မီပဲမီးသိမ့်ကြိုရမှာရွှေချင်းကိုပြန်ပါလေကံတရားဟာဆန်းကျက်ပါလေထူးခြားတဲ့ပုံကိုယ်ရဲ့ပဝန်းကျင်မှာဖြစ်ပျက်တို့ဟာဖြစ်ရိုးဖြစ်စဉ်မဟုတ်တတ်ပါဘူးအရန်ကိုထူးဆန်းပါလေဖုံးတော်ကြီးဟာသူတို့ဘာရဲ့စိတ်ကြံကိုလည်းသိတယ်တဲ့အခါတပါဘုဝမဟာစေတီဆရာတော်ဥက္ကုဏဟာနောက်ပါဦးဇင်ဥက္ကန္ဓမောခေါ်ပြီးဖုံးတော်ကြီးကိုအဖူးမြော်ပါလေဖုံးတော်ကြီးဟာမိမိထံရောက်လာတဲ့ဦးဇင်ကိုတစုံတရာမချီးမြှင့်မပြန်ပြန်ရအမြဲတမ်းပေးလို့ပါတယ်ပစ္စည်းလိုချင်လဲသွားတယ်လို့ပဲပြောမခန့်ရအောင်ချီးမြှောက်လေးရှိပါလေဥက္ကန္ဓမောဟာဆရာကခေါ်ပြီးမှမလိုက်ချင်ပါဘူးဖုံးတော်ကြီးကသင်္ကန်းစွန့်လို့ယူလာရင်ဒီလိုအထင်ခံရမှာလဲရှက်ပါတယ်တလန်းလုံးဖုံးတော်ကြီးဘာမှမစွန့်ပါစေနဲ့လို့စိတ်ထဲကတောင်းတာပါလေဖုံးတော်ကြီးတန်းဆရာတစ်ပည့်နှစ်ယောက်ရောက်တဲ့အခါဖုံးတော်ကြီးဟာကိုကျင်တရားတွေကိုသာဟောပြီးဘာပစ္စည်းမှမစွန့်ပဲကဲပြန်ကြားလို့မိန့်ပါလေဥပဇင်ဥက္ကန္ဓမဟာစိတ်တောင်းနိုင်ပြေပါပါလေဖုံးတော်ကြီးငါရဲ့စိတ်ကိုများသိလေသလားလို့တန်တရားဝင်လာပါလေတဖန်ဥက္ကန္ဓမဟာဝမ်ပတ်တော်ကိုရောက်ခိုက်ဖုံးတော်ကြီးလည်းကြိုက်ထုံမှဝမ်ပတ်တော်ကိုတပည့်တန်ဃာတွေနဲ့ရောက်လာကြုံပါလေဥက္ကန္ဓမဟာဖုံးတော်ကြီးခီးပန်းလာလို့ဝှစ်ဖြစ်ဖို့စိတ်ကူးမိပါလေအရင်ကလည်းတန်တရားရှိဘူးလို့စုံစမ်းလို့တဲ့အကြံပါဒါကြောင့်ငါအာအလွယ်တကူဝှစ်ဖြစ်ခွင့်ပြုပါစေဥပစင်ဘယ်သူလဲဘယ်ကလဲမမေးပါနဲ့ဆိုပြီးစိတ်ထဲကကြံလိုက်ပါလေ
သူရောက်သွားတော့ဖုန်းတော်ကြီးဟာခြေဆင်းလျက်အလွယ်တကူဝှက်ဖြည့်ခွင့်ရပါတယ်ဘာမှမမေးပါဘူးနှစ်နာရီခန့်ကြာတော့တော်လောက်ပြီးသွားတော့လို့လွှတ်လိုက်ပါတယ်ဥက္ကဏ္ဍမှာနောင်မဟာစီဒီဆရာတော်ဟာအရင်တန်တရားကိုဖယ်ပြီးတကယ်ပဲသိတယ်လို့ဆုံးဖြတ်လိုက်ပါတယ်အခါတမပေါ်ပုဂိုးမျိုးရှိကျောင်းတိုက်ကြီးတိုင်းမှာနိုင်ငံကဆရာတော်တပါးဟာတဆင့်စကားတဆင့်နာနဲ့ဖုန်းတော်ကြီးရဲ့သတင်းဆန်းနဲ့ကြားပါတယ်အထူးသဖြင့်သွားလျာမှာလှဲနဲ့တိုက်လျောက်အောင်လက်လာပါပေါ်ခြင်းဟာလမ်းကျုပ်လုပ်တယ်လို့မှတ်ထင်နေပါတယ်တနေ့နနက်3နာရီကျောင်းတကားခုတ်တန်ကြလို့တကားဖွင့်ပြီးတော့ဖုန်းတော်ကြီးဖြစ်နေတာအံ့ဩဝင်တွေ့ရပါတယ်နေရာထိုင်ခင်းပြီးပြီးဝှက်ပြူပါတယ်ဖုန်းတော်ကြီးကကိုကျင်တရားကိုစူးစမ်းရင်ထား၍မရအောင်ဖိပြီးဟောပါတယ်ကျောင်းအုပ်ဆရာတော်ကြီးရဲ့စိတ်ထဲမှာဖုန်းတော်ကြီးစွန့်ခံစားလေရှိရာတကားတကမတွေကိုကြိုတင်စီမံနှိုးဆော်ခြင်းများလို့စစောစစ်စီနေနေစွန့်ကိုအစင်ပြပြရနိုင်ရန်ကိုသာစိတ်ဆောနေပါနဲ့ဖုန်းတော်ကြီးဟောတာကိုလည်းဘာတွေမှမသိပါဘူးတက်နိုင်ဘူးလေအယုံတက်လို့ဖုန်းတော်ကြီးစွန့်ခန့်ကြောင်းမှအကြောင်းသားတယောက်ကိုမောတစ်တာသွားပြီးတနေရကနောက်ခိုင်းပါပဲအကြောင်းရှိလှူဖွဲ့ရကိုသာစိတ်ကစီမံနေပါနဲ့ဖုန်းတော်ကြီးကအယုံတက်တော့သပိတ်ကိုကောက်လွယ်ပြီးကဲတော်လောက်ပြီးစွန့်ခန့်သွားအောင်မယ်ဆိုတာမိတ်ပြီးကြောက်သွားပါတယ်ကျောင်းအုပ်ဆရာတော်ကြီးလည်းနောက်မှလိုက်ပြီးကျောင်းဝင်းတကောက်ဖွင့်ပြီးတော့စွန့်လုံးရဲ့ဘဲချင်းကလေးကရောင်းနေသည်မသိလူပေါင်းများစွာတန်းစီဆောင်ဆိုင်နေပါလေတက်တဲ့တကူဒီလိုမြင်ကွင်းမတွေ့ရဘူးပါဘူးဖုန်းတော်ကြီးပေါ်မိမိအထင်မှားတာကိုယုံကြည်သတိရပြီးစိတ်မကောင်းဖြစ်သွားပါလေစွန်းလုံးတဲ့အထင်ကျောင်းတကာကြီးဦးမိန်လက်ပါလာပါလေဦးမိန်ကိုမေးကြည့်တော့တပည့်တော်လည်းဖုန်းတော်ကြီးမှမသိပါဘူးညကအိမ်မက်မတယ်အဲ့ဒီမှာစွန်းသွားလောင်းယဟန္တာတပါကြွာလာလိုက်မယ်တဲ့အိမ်မက်ကမှားသည်ဖြစ်စေမှန်သည်ဖြစ်စေစွန်းလုံးတော့ကုသိုလ်ရတာပဲဆိုပြီးလာခဲ့တာဆိုပြီးရှောင်းမှာပို့အံ့ဩသွားပါလေတခြားသူတွေကိုမေးကြည့်တော့လဲဥမိတ်လိုပဲအိမ်မက်မက်လိုအိမ်နီးချင်းတွေကပြောလို့ဘူးမသိဘာမသိလာကြည့်ကြောင်းဖြစ်ရပါတယ်လူအုပ်ကြီးကစွန်းလောင်းပွဲကြီးတမျှစီကားလှပါတယ်ကျောင်းဆရာကြီးဟာရွှေအောင်မျိုးဆရာတော်ကြီးဖြစ်ပါတယ်ဆရာတော်ကြီးဟာအရင်ကဖုန်းတော်ကြီးဦးတိလာကိုအထင်လွဲမှတာကိုနောင်နာကြီးစွာရပြီးယဟန်တန်ကအာတရားဟောဆာချတိုင်းလိုလိုမိတ်ရော်ရှိပါတယ်မကြမီတော်ရဝင်ပါတယ်ဖုန်းတော်ကြီးကဲတို့သူတော်ကောင်းသူမြတ်တို့ဟာမြေတီကတလောကလုံးဒိုးရွတ်ပေါင်းဟာလာဟင်းလင်းပွင့်လင်းပြီးတည်တော်မူကြတယ်ဆိုတာယုံမှားတန်တရားမရှိပါဘူးဖုန်းတော်ကြီးကဘလူးကျုံကြိုက်ကွဲတောင်တော်ရမှနေစဉ်ကလည်းလူများကတော့လာပါတယ်မရဲရွာမှာကလားကိုဘွားဒီတကအသက်60ရှိပြီအုပ်ပုပ်သောဖြင်းသည်ကိုယ်အိမ်ကိုတော့အမှိုက်မလဲရေကြီးတော့ရေကလှဲပြရတော့မိန်တော့အနေနဲ့အိမ်ဆောင်တိုင်းဖုန်းတော်ကြီးဘလူးတိပါလဲဆိုရင်အံ့ဩမိပါတယ်ရွာလူရွာသားတွေဟာဖုန်းတော်ကြီးဟာကြောက်ကွဲတော်မှာရွှေ့ကြိုက်ဒူးတော်မှာတရင်သုံးမှုဖင်းတော့တောင်ပေါ်ရောက်တော့ရေဆိုင်ရင်ပင်မမောဟိုင်နေကြတယ်ရေလည်းမတွေ့ယူလည်းမယူခဲ့ကြဒါကြောင့်တကာတို့ဟိုသစ်ပင်အောင်သွားပြီးရေခက်ဆန်းတယ်ဖုန်းတော်ကြီးကမိန်တော်သွားခတ်တော့စမ်းရည်ရလို့ဖုန်းတော်ကြီးဒီနေရာမရောက်ဘူးပဲဘလို့သိတာလဲဆိုပြီးအံ့ဩကြပါလေဖုန်းတော်ကြီးလှုပ်တဲ့ရေလောငကူကရှိနေပြီသားရေလောဆိုတာခွဲခြားလို့မရပါဘူးကညပုန်းကိုရင်ချင်းဥပနိဒရဲ့ပုံတွေကပိုအံ့ဖွယ်ကောင်းနေပြန်ကြိုက်ထုတ်မောင်းလိတော်မှနေစဉ်ဥဆန္ဒနဲ့ရသေးချင်းဥပနိသူတို့ဟာဖုံးတော်ကြီးနဲ့တူလိုက်ကြပါလေရသေးကြီးကလိုရင်ရစေကျိုးလိုခွေးဆိုတဲ့ရှေးလူကြီးပြပြအရရကိုကြောင်းကြပါလေဒီနေ့ဖုံးတော်ကြီးကဝှပြုဖို့သွားတော့ဟဲ့ရသေးနင့်ထညက်ကိုကောင်းမိုးထိုးပြီးဘာကြောင့်တင်းထားရသလဲတိနေမှာတော့မထိုးဘူးလို့ယူဆပြီးအော်လိုရင်ရအောင်ပေါ့ဖေရတဲ့နိကမထစီမင်းတဲ့အခါအာထညက်တော့ကြွဆောင်းမလားရှင်းဆောင်းမလားနဲ့ကြောင်းကြမယ်နိကမထန်းဟာထညက်ကမထန်းဖြစ်နေပြီမထားနဲ့ဆိုပြီးမိန်တော်ယသိကြီးလည်းအံ့ဩသွားပါလေတခါဥပ္ပနိဟာမကြမ်းပါလို့ထက်ကေးရွာဆရာထုံးနဲ့စေကုဘူးစဉ်းစားမိပြီမဲ့ဖုန်းတော်ကြီးကိုငဲ့လို့မသွားဖြစ်ပါဘူးယောဂလည်းမသက်တာပါဘူးနောက်ဆုံးသွားမဖြစ်မယ်လို့စဉ်းစားပြီးဖုန်းတော်ကြီးကိုရှောက်ထားဖို့သွားတော့ဥချစင်မင်းဟေးယသိနင်ငါ့ကိုငဲ့မနေနဲ့ထက်ကေးရွာဆရာထုံးစီသွားတဲ့နေ့သွားဆိုပြီးစီမိန်တော့ရသေးကြီးဥပ္ပဏီလည်းလှည့်ပြန်လာပါလေ။ရွှေချင်းမြို့ကြောက်လုံးကြီးကံဘေးရရင်ထမဟာတောင်တော်ရမှာနေစဉ်ကလည်းပြင်းမနာမှတကားတွေကဖုံးတော်ကြီးအားဖူးမြော်လို့လဲဆိုလို့ရွှေချင်းမဥတာထူအဆရှိတဲ့မိတ်ဆွေတွေကလိုက်ပို့ပါလေ။ကံဘေးရရွာမှာစွန့်ခန့်ပြန်လမ်းမှာပဲဖူးတွေ့ရပါလေ။တကားတွေတပိတ်ကိုယူပြီးကြောင်းဝနိုင်လာပါလေ။ကျောင်းကိုရောက်တော့တကားတွေကဒီလိုဝဝတာခေါ်ပါတယ်တကားတို့ရဲ့အလွန်စင်းကြက်ခက်ခဲတဲ့ဟန်ဆောင်တစောင်းပြတ်သက်တွေစောက်တဲ့အခါလက်မှုပညာသာတက်ပြီးစူးစောက်တစားပလာမရှိရင်ဖြစ်နိုင်မလားလက်နက်သာရှိပြီးပညာမတက်မကျွမ်းမကျင်ရင်စောက်လို့ရပလောမလားမေးပါလေမရနိုင်ဘူးခင်ဗျာလို့ရှောက်တော့အေးလက်နက်ခရိယာလက်မှုပညာပါကျွမ်းကျင်မှာဖြစ်မယ်လို့ဆိုပါလေ
ဒီဥပဒေမှာအတိုင်းပဲသာသနာလုပ်ငန်းမှာလည်းသဒ္ဒါယောပညာပါနှစ်ပါးလုံးဆိုမှသာဆောင်ရွက်လို့ရတယ်တခုခုလုံနေလို့မရဘူးဒါကြောင့်ကုသိုလ်ကိစ္စအဝဝမှာသဒ္ဒါပညာစုံလင်းအောင်စူးစမ်းကြအောင်ဆိုပြီးဖုန်းတော်ကြီးကထထူချာချာမိန့်ပါတယ်တရားနာပြီးတကားလေးလည်းဥချပြန်ခဲ့ပါတယ်လက်ဦးရောက်တော့ပြမနာကတကားတူကဝမ်းသာဝမ်းနဲ့ဖြစ်ပြီးဖုန်းတော်ကြီးကအဘိညာရတဲ့ဖြစ်အရိယာပုဂ္ဂိုလ်ဆိုတော့မယုံကြည်နိုင်စရာမရှိပါဘူးဗျာဟောတဲ့တရားကကျွန်တော်ကိုဆုံးမတာပဲဆိုပြီးအလုံးကစိတ်ဝင်စားပြီးတော့ကျွန်တော်တို့အလားကဖုန်းတော်ကြီးနောက်မှာလိုက်လာကြတဲ့ကကျွန်တော်စိတ်ထဲစိတ်ကူးပြီးလိုက်လာတာဖုန်းတော်ကြီးဟာအကျင့်သီလပဋိပတ်တော်ပြည့်စုံရင်စာပေပရိယတ်ဒီအရာပေါ်မထင်ရှားလိမ့်ဘူးဆွေစုံပုဂ္ဂိုလ်ဟာအရှားသားပဲဆိုပြီးတလန်းလုံးကျွန်တော်စဉ်းစားလာတာဖုန်းတော်ကြီးကဒါဝတိလို့တမင်ဆုံးမတာဆိုပြီးဝမ်းနဲ့ပလက်ပြောပါတယ်ဒီနေရာမှာသူတစ်ပါးစိတ်ကိုကြံကိုတိမှုနဲ့ဆက်ပြီးသတိပြုဖွယ်ရတယ်ကိုလည်းပြောပြခြင်းပါလေဖုန်းတော်ကြီးဟာအောက်မြမာပြီးအရေးရမှာမြို့ကြီးဒီမှာပရိယတ်တိစာသင်တိုက်တွေဖြစ်မြောက်အောင်တည်ထောင်ခဲ့ပါတယ်ပရိယတ်တိဂုံကျေးစုကိုလည်းများစွာတည်ပါတယ်ကိုတော်တိုင်ကတော့တောဝင်တောင်ထွက်တပင်ပန်းမှာတပင်ကတပင်ကိုပြောင်းရွှေ့ပြီးရာသပံတော်ထဲမှာပျော်နေပါတယ်ပဋိပတ်ရဲ့ချမ်းသာမှုကိုကိုတွေ့ခံစားတော်မူရာဒီချမ်းသာမျိုးကောင်းစီမြည်ဆက်ရှင်တန်ပြန့်ပွားထွန်းကားစီဘူးများစွာလို့လာပါတယ်မောက်ဖို့ချမ်းသာမှန်သမျှထိမ့်သိမ်းထားနိုင်တဲ့အရာဟာပရိယတ်တိမှာတပါအခြားမရှိပါဘူးလို့ဘုန်းတော်ကြီးကမိန့်ပါတယ်ဒါပြင်ကံပေါင်းရှိမှအရေးတည်နိုင်တယ်လို့ရေးရှိမှကြားတင်နိုင်ပါတယ်ပရိယတ်ပဋိပတ်ပဋိဝေဒါဆိုတဲ့သာသနာ၃ရပ်ဟာဒီဥပမာအတိုင်းပါဒါကြောင့်ဘုန်းတော်ကြီးဟာပရိယတ်စာသင်တဲ့ကြီးတွေမဖြစ်မနေဖွင့်လက်တီထောင်ပြပါလေ။သိမ်ပေါင်းများစွာသမုတ်ပါလေ။သိမ်သမုတ်ရင်းမိလဲသူဟာသုတိကမစယုတ်ချုပ်တော်မူပါလေ။ယဟန်ငယ်များကိုစာသင်ရန်ဟောပြောတတ်တော်မူယဟန်ကြီးတွေကိုတရားရှုမှတ်ဖို့အမြဲတမ်းချီးမြှောက်တော်တံပါလေ။စာတက်ဖို့မလို့စာတက်ရင်တရားရခဲ့တယ်လို့ဆိုရကြတဲ့ခုကာလကမ္မထမ်းဆရာအချို့ယောဂီဆရာအချို့နဲ့ပြောဆိုဟာတကယ်ကိုကွာခြားလာပါလေ။ယဟန်နာပုဂ္ဂိုလ်ကြီးများဟူသည့်ရှင်သာမဏေငယ်လေးများထံမှပေါ်ထွက်ကြရသည်အနှစ်လိုရင်အပွေးကိုအပင်ကဆောင်ရသည်အသီးစားလိုရင်တော့အပင်ဆိုင်ရကြည်ဖြစ်ပါသည်